စာလံချံခန်းကြီး94အငယ်1မှ9အပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ထာဝရဘုရားအပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ယုံကြည်တော်ကိုလွတ်တော်မူပါမြေကြီးသားတို့ကိုတရားဆုံးဖြတ်တော်မူသောအရှင်ထားတော်မူပါမာနကြီးသောသူတို့အားအကျိုးပြစ်ကိုဆက်ပေးတော်မူပါအိုးထာဝရဘုရားမတရားသောသူတို့သည်အဘယ်မျှကာလပတ်လုံးဝမ်းမြောက်ကြပါလိမ့်မည်နည်းအာရမအမှုကိုပြုသည်မြသောသူတို့သည်စော်ကား၍ကြံတန်းသောစကားကိုပြောလျက်အဘယ်မျှကာလပတ်လုံးဝါကြွားကြပါလိမ့်မည်နီ။အိုးထာဝရဖျားသူတို့သည်ကိုရောဤလူတို့ကိုနှိမ့်ဆက်၍အမွေတော်ကိုနှင်းဆဲကြပါ၏။မုတ်ဆိုးမနှင့်ဧည့်သည်ကို၎င်းမိဘမရှိသောသူငယ်ကို၎င်းတတ်ကြပါ၏။တို့ရတွင်ထာဝရဖျားသည်မမြင်ယာကုပ်မျိုး၏ဖျားသခင်သည်မမှတ်တတ်ဟုဆိုကြပါ၏။အငယ်ရှိမှစတဲ့သရိစံတဘောရှိသောသူတို့နားလေကြလောလူမိုက်တို့အဘေကာလမှပညာသည်ကိုရကြလိမ့်မည်နီနားကိုစိုက်ထားတော်မူသောသူသည်မကြားရသလောမျက်စိကိုဖန်ဆင်းတော်မူသောသူသည်မမြင်ရသလောလူအမျိုးမျိုးတို့ကိုဆုံးမတော်မူသောသူသည်အပြစ်မပေးရသလောလူတို့အားပညာတတ်ကိုတွင်တင်တော်မူသောသူသည်ကိုယ်တိုင်ပညာတတ်မရှိသလောလူတို့၏အကြံစီသည်အချင်းချင်းဖြစ်ကြောင်းကိုဒါဝရဖျားသိတော်မူ၏အငယ်၁၂မှ၁၅အိုးဒါဝရဖျားမတရားသောသူတို့အဖို့တွင်တူးစဉ်ခါဒုက္ခနှစ်ရက်ကာလနှင့်လူချင်းချမ်းသာကိုပေးအံ့တော်ငါကိုရောဆုံးမ၍တရားတော်ကိုတွင်တင်တော်မူသောသူသည်မင်္ဂလာရှိပါ၏ဒါဝရဖျားသည်မိမိလူတို့ကိုမပယ်အမွေတော်ကိုစွန့်ပစ်တော်မမူတပံဖြောက်မှချင်းတရားပဲ၌စီရင်ဆုံးဖြတ်တော်မူ၍တဘောဖြောင့်တော်သူအပေါင်းတို့သည်နောက်တော်သို့လိုက်ကြပါလိမ့်မည်။အငယ်၁၆မှ၂၃လူဆိုးတို့ကိုစီးတား၍ငါဘက်မှအဘယ်သူထမည်နည်းမတရားသောသူတို့ကိုစီးတား၍ငါဘက်မှအဘယ်သူနေမည်နည်းဒါဝရဖျားသည်ငါကိုမဆတော်မမူလျင်ငါဝိညာဉ်သည်စိတ်ဉာဏ်ရာအရ၌မကြာမမြင့်မီနေရာကျရလိမ့်မည်ငါခြေချော်လျက်ရှိသည်ဟုအကျွန်ုပ်ဆိုသောအခါအိုးထာဝရဖျားကိုရောဤဂုဏသည်အကျွန်ုပ်ကိုထောက်မပါ၏ကျွန်ုပ်ဤနှလုံးထဲမှစိတ်များပြားသောအခါကိုရောသည်တက်တာစေတော်မူသည်ဖြင့်အကျွန်ုပ်ဤဝိညာဉ်သည်ရှင်လန်းပါ၏မတရားသောအကြံကိုမိအခွင့်နှင့်ပြုစုတတ်သောအာဓမရာဇပလင်သည်ကိုရောနှင့်မိတ္တဟာယဖွဲ့ရပါမည်လောဖြောင့်မတ်သောသူ၏အတက်ကိုတတ်ခြင်းကစီဝေကြပါ၏အပြစ်မရှိသောသူကိုသေစေခြင်းကစီရင်ကြပါ၏သို့တော်လည်းထာဝရဘုရားသည်ငါ၏ရဲတိုက်ဖြစ်တော်မူ၏ငါ၏ဘုရားသခင်သည်ငါခိုးလုံရာကြောက်ဖြစ်တော်မူ၏သူတို့အပြစ်ကိုသူတို့အပေါ်သို့ရောက်စေတော်မူမည်အာရမမှုကိုပြုစင်တွင်ပင်ပယ်ဖြတ်တော်မူမည်ငါတို့ဤဘုရားသခင်ထာဝရဘုရားသည်သူတို့ကိုပယ်ဖြတ်တော်မူမည်